အမရပူရောမျိုးကျင်းဆိုရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာဘိဝန္တာကြီးဟူချင်းအဘိဓမ္မာအပိုင်း30ဝိယတိ3ပါအကြောင်းတမဝါစာတမကံပန္တတမအာဇီဝဤဝိရတိစေတသိက်3ပါးကိုလေ့လာရ၌ရှေးဥစွာဒုစရိုက်10ပါးကိုနားလည်ပြီးဖြစ်ရပြီ။ဤကြား၌ကဒုစရိုက်ကိုမပြတော့ထိုဒုစရိုက်များကိုအတ္တမေးဝမ်းကြောင်းနှင့်ဆိုင်မဆိုင်နှမျိုးခွဲရ၏။ထိုတွင်သူ့တက်ကိုတက်ရ၌တေသူဤဥစ္စာကိုလိုခြင်းဖြစ်စေသူတစ်ပါးကငွေဖြင့်ခိုင်း၍ဖြစ်စေမိုးဆိုးတန်ကအလုပ်ဖြင့်အတ္တမွေးနေရဖြစ်စေတက်ဖြတ်ခြင်းသည်အတ္တမွေးဝမ်းကြောင်းနဲ့တက်ဆိုင်သောကာယဒုစရိုက်သည်တစုံတစ်ခုပစ္စည်းကိုမမျောလင်းဘဲတက်တက်မုန်း၍တက်ခြင်းသည်အတ္တမွေးဝမ်းကြောင်းနဲ့မဆိုင်သောကာယဒုစရိုက်သည်အခြားဒုစရိုက်တို့၌လည်းရထိုက်သလိုခွဲကြရ၏ပစ္စည်းရမှုအတွက်မူသားတက်သေးလိုက်ခြင်းမတရားရှေ့နေလိုက်ခြင်းကွက်စိတ်เสียလို့၍မမှန်သောဒဏ္ဍာရီဇဝတ္ထုပြောဆိုခြင်းသည်အတ္တမွေးဝမ်းကြောင်းနဲ့တက်ဆိုင်သောဝစီဒုစရိုက်သည်ပစ္စည်းတစုံတရာကိုမမျောလင်းဘဲတက်တက်မူသားပြောခြင်းရန်တိုက်ခြင်းကြံကြံတန်တန်ပြောခြင်းမမှန်သောဒဏ္ဍာရီဇဝတ္ထုပြောခြင်းများသည်အတ္တမွေးဝမ်းကြောင်းနဲ့မဆိုင်သောဝစီဒုစရိုက်သည်ဝိယတိထိုကာယဒုစရိုက်ဝစီဒုစရိုက်အမှုတို့မှရှောင်ကျဉ်ခြင်းသဘောသည်ဝိရတိမိမူသားစကားပြောခွင့်ဝစီဒုစရိုက်ဖြစ်ခွင့်ကြုံလာသောအခါမပြောတော့ပါဘူးဟုရှောင်ကျဉ်ရ၌ထိုအခွင့်ကြုံလာသောမူသားစကားသည်အတ္တမွေးဝမ်းကြောင်းနှင့်မဆက်ဆိုင်လျင်တမဝါစာဝိယတိဖြစ်၍အတ္တမွေးဝမ်းကြောင်းနှင့်ဆက်ဆိုင်လျင်တမအာဇီဝဝိယတိဖြစ်၏သူ၏အတ္တကိုတက်ခွင့်ကာယဒုစရိုက်ပြုခွင့်ကြုံလာသောအခါမတတ်ပါဘူးလေဟုရှောင်ကျဉ်၍ထိုအခွင့်ကြုံလာသောပါဏာတိပါဒမှုကအတ္တမွေးဝမ်းကြောင်းနဲ့မဆိုင်လျင်တမာကံပန္တဝိယတိဖြစ်၏အတ္တမွေးဝမ်းကြောင်းနဲ့ဆိုင်လျင်တမာအာဇီဝဝိယတိဖြစ်၏ဝိယတိမဟုတ်သောအရာရှောင်ကျဉ်မှုမပါရှောင်ကျဉ်စရာမရှိဘဲကောင်းသောစကားကိုပြောဆိုရာအခါနှင့်ပါဏတိပါဒဝေရမိသိက္ခာပဒံတမာဒိယာမိစသဖြင့်သီလစောက်တရားအခါတို့၌တမာဝါစာကောင်းသောစကားကိုဆိုနိုင်ပါ၏ကုသိုလ်စေတနာတွေဖြင့်ရှောင်ကျဉ်စရာမပါဘဲအပြစ်မရှိသောအလောက်ကံပြုနေရာအခါဒါနပြုနေရာအခါဖျားဘူးတရားနာစသောအခါတို့၌တမာကံပန်တကောင်းသောအလောက်ဟုဆိုနိုင်ပါ၏ကုသိုလ်စေတနာတွေဖြင့်ရှောင်ကျဉ်စရာမပါဘဲမိယိုးဖလာကောင်းရောင်းကောင်းဝယ်ကုံသွဲလေရာလှုပ်ချင်းစသောအမှုများဖြင့်အတ္တမွေးရ၌တမအာဇီဝကောင်းသောအတ္တမွေးမှုဟုဆိုနိုင်သို့သောရှောင်ကျဉ်မှုသဘောမပါသောကြောင့်ထိုတမဝါစာစသည်တို့ကိုဝိယတိစေတသိက်ဟုမမှတ်ရပါရိုးရိုးကုတုစေတနာများသာဖြစ်သည်ဟုမှတ်ပါတမဒါနတံပတ္တနှင့်တမုတ်စေဒတလီ၃မျိုးစီနမေထက်၍ဖြာတမဝါစာတမကံပန္တတမအာဇီဝဟု၃မျိုးပြသောထိုဝိယတိသည်တမျိုးတမျိုးလျင်တမဒါနဝိယတိတံပတ္တဝိယတိတမုတ်စေဒဝိယတိဟု၃မျိုးစီပြ၏ထို၃မျိုးတွင်သီလစောက်တည်သောအဖြစ်ဒုစရိုက်အမှုမှရှောင်ကျဉ်ခြင်းသည်တမဒါနဝိယတိသည်တဖို့နွားတကောင်ရောက်နေရာမတတ်တော့ပါဘူးဟုကြံပြီးလျင်ပါဏာတိပါတာဝိရမိတ်တိခာဗရံတမာဒိယာမိဟုစောက်တည်လျင်စောက်တည်နေတော့မှလည်းတမာဒါနဝိယတိဖြစ်နိုင်သည်ရှေးတုန်းကဥပဒကတယောက်သည်မထေတပါအထံသီလခံယူပြီးနောက်ပျောက်သောနွားကိုရှာနေစဉ်တောင်ပေါ်သို့အရောက်တွင်စပကြီးမွေကခြေကိုပတ်သောကြောင့်ဓာတ်နှင့်ခုတ်ပြီးကြံပြီးမှသီလကိုတတိယ၍မတက်ဘဲရှောင်နေပြီသီလတကူကြောင့်မွေကြီးကလည်းလွတ်သွားလေသည်ဤဝိထု၌သီလစောက်ရီထားသဖြင့်မတတ်ဖဲရှောင်ကျဉ်သောကြောင့်တမာဒါနဝိယတိဖြစ်သည်ဤတို့လျှင်
ဒီလားစောက်တီနေတော့မှဖြစ်စေစောက်တီပြီးတော့ဖြစ်စေရှောင်းပွဲဒုစိမ့်မှရှောင်းကျင်လည်းရင်တမာဒါနဝိယတိဖြစ်သည်တမာဒါနဒီလားစောက်တီထားခြင်းဝိယတိမကောင်းမှုမှရှောင်းခြင်းဒီလားစောက်တီမထားပဲရုတ်တရက်တွေ့ကြုံလာတော့အခါရှောင်းခြင်းမှုသည်တန်ပတ္တဝိယတိမီဒီဟုကျွန်း၌စကနဥပတကာသည်ငွေစဉ်အခါကမကြမ်းမသောမိခင်မှာလက်ဆက်သောယုံသားဓာတ်စာကြသောကြောင့်တောထဲသို့ယုံရှာထွက်လေသောကောက်နုကလေးတွေစားမိလာသောယုံငယ်ကိုဖမ်းမိ၍တတ်တော်မီကြံပြီးမှတနာသဖြင့်မတက်ဖဲရှောင်ကျင်၍ယုံငယ်ကိုလွတ်လိုက်လေသည်အိမ်မြရောက်သောအခါမိခင်အားဖြစ်ပျပုံအကြောင်းစုံကိုပြောပြ၍ကျွန်ုပ်သည်နားလေသောအရွယ်မှာစ၍သူ၏အသက်ကိုတည်စီလိုသောစေတနာဖြင့်မတက်ခဲ့ဘူးပါဟုတစ္ဆာစကားကိုပြောလျာသူ၏အစွမ်းကြောင့်မိခင်၏ယောဂလည်းပျောက်ကင်းလေသည်ဤဝိထု၌ဒီလာမဆောက်ဒီပဲရုတ်တရက်တွေ့ရှောင်ကျင်သောကြောင့်တန်ပတ္တဝိယတိဖြစ်သည်တန်ပတ္တတိုက်ဆိုင်လာသောရုတ်တရက်တွေ့ကြုံလာသောမကောင်းမှုဒုစရိုက်မှဝိယတိရှောင်ကျင်ခြင်းမက်ကိုရသောအခါကိလေသာဓာတ်လုံးဝကင်းပြတ်ရအောင်ရှောင်ကျင်သောကြောင့်မက်စိတ်၌ပါသောဝိယတိသည်သမုတ်စေဒဝိယတိမည်သမုတ်စေဒကိလေသာအနုတယဓာတ်တို့ကိုအကျွင်းမရှိအောင်ဖျက်လျက်ဝိယတိရှောင်ကျင်မှုဤသို့လျှင်တမဝါစာစသောမူလဝိယတိစေတသိက်၃မျိုး၌တစ်မျိုးတစ်မျိုးလျှင်တမဒါနဝိယတိစသဖြင့်၃မျိုးကိုယ်ပြနိုင်ကြပေသည်ဏိကုံဤမြတ်လာသောစကားအစဉ်ဖြင့်ကိုကျင့်အတွက်အများသိပွေရာစိတ်ကိုကောင်းအောင်ခြေလဲသောစေတသိက်များပြီးဆုံးပါပြီယခုခါမိမိစိတ်ကိုကောင်းအောင်ခြေလဲသောစေတသိက်များနှင့်ဒုတိယခန်း၌ပြခဲ့သောမကောင်းအောင်ခြေလဲတတ်သောစေတသိက်များကိုနားလည်ကြပါပြီထို့သောနားလည်ပြီးနောက်အကောင်းမကောင်းနှစ်ဖက်တွင်မိဒီဘကအဖြစ်များမီနီးဟုစဉ်းစားသည်အကောင်းစေတသိက်များကိုပြရာဝဲအကောင်းအစ်စ်မဟုတ်ပဲတရာအတုတတိအတုဟိတိအောတပအတုစသဖြင့်အတုတွေပါဝင်နေသည်မကောင်းစေတသိက်များကိုပြရာ၌ကမကောင်းတတ်တတ်အကောင်းမရောရှက်ခဲ့ကြဤမြခွဲကြုံဖြင့်အကောင်းတတ်တတ်အဖြစ်နေ၍အကောင်းမကောင်းတောင်းပြောင်းနှင့်မကောင်းတတ်တတ်တွေကသာငါတို့တန်တန်၌အပြစ်များနေပါတကားဟုစဉ်းစားမိတော့ပေပြီထို့သောမကောင်းတရားတွေဗရဘွေဖြစ်နေသောကြောင့်သာတန်တရားမှာကြာခဲ့ကြရသည်ယခုလောက်တတိနာလေသောဘဝမှာပင်မကောင်းတရားတွေအပြစ်များနေစေအောင်မီဆိုကနိဗ္ဗာန်ရောက်လို့ကြောင်းအာပေါအောင်ဆူတောင်းနေကြတော့လေအကောင်းဆုံးနိဗ္ဗာန်နဲ့ဧကံဝေးကြအောင်မေသာသူဖြစ်၍သူတို့ကောင်းစင်း၌ပါဝင်လိုနိဗ္ဗာန်ကိုအမြန်ရလိုသူတိုင်းသူတပတ်အထင်ကြီးုံကောင်းသောသူတော်ကောင်းမျိုးထက်မိမိကိုမိမိအထင်ကြီးသောသူတော်ကောင်းအဖြစ်မျိုးကိုနှစ်နှစ်ကာကာအလိုရှိကြပါကုန်ငါဤတို့ကပရိယသဘောမာယာတာရိယမနှောသောစင်လုံးချောစိတ်ကောင်းစိတ်ထက်သာဘဝတိုင်းဖြစ်ရပါလိမ့်ငါဤဆက်သွယ်ကြည်ကြီးငငယ်များလဲအကယ်စင်စစ်သူတော်ကောင်းဖြစ်အောင်ထူထောင်နိုင်ကြပါစေတော့စိတ်ကောင်းဖြစ်မှုခြေလဲပြုသည့်ယခုညွန်ကြားစေတသိက်များကိုခွဲကြစုပေါင်းစိတ်ဆက်ကောင်းဖြင့်နှစ်ထောင်အားရရှေးပုံညာကြောင့်ရှုကြသူပေါင်းစိတ်ရုပ်ပြောင်း၍စိတ်ကောင်းရစေငါအနေမူမသွေးဖြောင်းတန်းနိဗ္ဗာန်လှမ်းဖို့စိတ်စွမ်းထက်မြက်စစ်စစ်တက်သားအဆက်အသွယ်ကြီးကြီးငယ်လဲငါနှဲ့နီးတူစိတ်ကောင်းอยู่ดีနေဘူးထုတ်ချောက်ရောက်ရံတော့စိတ်ကိုကောင်းအောင်ခြေလဲတတ်သောစေတသိက်များပြီးပြီအပိုင်း30ပြီးပြီ